မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ရုရှားကျူးကျော်စစ်နဲ့မြန်မာရက်တီချက်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကွန်စော်ဖြစ်ပါတယ်ကွန်စော်မင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့လက်ရှိဒီကမ္ဘာသတင်းဖြစ်နေတာကတော့ဟလာဒီအားလုံးသိတဲ့အတိုင်းပဲဟလာဒီရုရှားကနေယူကရိန်းနိုင်ငံပေါ်မှာကျူးကျော်စစ်ဆင်နွှဲနေတဲ့အခြေအနေပေါ့လေဒီကျူးကျော်စစ်ကြောင့်ပဲဟလာယူကရိန်းပြည်သူတွေတစ်ပတ်အတွင်းမှာ100ကျော်လောက်အသက်ဆုံးရှုံးခဲ့ရတယ်ဒီအိန္ဒိယနိုင်ငံတွေရှိမှတွားရောက်ခိုးလုံနေကြရတာတွေရှိပါတယ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြပါအောင်ကွာဆိုဟုတ်ကဲ့ကိုကျော်ကဥရောပမှာအခုစစ်ဖြစ်နေတာကိုကျွန်တော်တို့ရဲ့လက်ရှိသက်တမ်းမှာတွေ့မြင်နေရတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ရုရှားသမ္မတပူတင်ကတော့ဥရောပမြေပုံကိုပြန်ပြီးတော့အသစ်ရေးဆွဲဖို့စ조사နေတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အဲ့တော့သူ့ကိုဆိုဗီယက်ယူနီယံလို့ခေါ်တဲ့ဆိုဗီယက်ပြည်ထောင်စုကိုတနည်းထုံပြန်ပြီးတိဆောက်ခြင်းနဲ့အသက်သွင်းခြင်းနဲ့သူတယောက်လို့အနောက်ကဘာကနေပြီးတော့သူဆွဆွဲထားတာဖြစ်တယ်ပေါ့နော်အဲ့တော့စီမီပြန်လာမှာကိုဟာလာဥရောပမှာလည်းစိုးရိမ်နေတယ်လို့တကမ္ဘာလုံးကလည်းနိုင်ငံတကာလည်းစိုးရိမ်နေတာဖြစ်တယ်ကမ္ဘာနိုင်ငံအများစုကတော့ပူတင်ရဲ့ကျူးကျော်စစ်ကိုမထောက်ခံတာကိုတွေ့ရတယ်အခုမကြသေးခင်ကပဲကျွန်တော်တို့ဆွေးနွေးနေတဲ့အချိန်မှာပဲ UN ကမ္ဘာကုလသမဂ္ဂအဖွဲ့ကြီးမှာနိုင်ငံပေါင်း142နိုင်ငံနေပြီးတော့ဒီစစ်ကျူးကျော်စစ်ကိုဆန့်ကျင်နေဆိုတာကိုမဲခွဲဆုံးဖြတ်ခဲ့တယ်ရှုံချခဲ့တယ်နိုင်ငံပေါင်း35နိုင်ငံမှာကြားနေခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့ဒီထက်မှာတရုတ်အိန္ဒိယနဲ့ဗီယက်နမ်တို့ပါတာကိုတွေ့ရတယ်ပေါ့နော်ဥရောပကိုပြန်ကြည့်မယ်ဆိုရင်တော့ယူကရိန်းကျူးကျော်စစ်ကြောင့်နိုင်ငံရေးအခင်းအကျင်းတွေပေါ်လာတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဥပမာအပြင်ဂျာမနီကိုကြည့်မယ်ဆိုရင်ဂျာမန်အဓိပတိ Olaf Scholz ကနေပြီးတော့ယူကရိန်းကိုလက်နက်အကူအညီတွေပေးဖို့ဆုံးဖြတ်ခဲ့တယ်ဒါအတူတက်ကမ္ဘာစစ်တွင်းမှာပထမဆုံးအချိန်ဆုံးဖြတ်ခဲ့တာလို့ကျွန်တော်တို့ပြောလို့ရတယ်ဒါအပြင်ဂျာမန်တပ်မတော်ကိုလည်းခင်မိတဲ့တပ်မတော်တစ်ခုတည်းအသွင်ပြောင်းမှုကိုယူရိုဘီလီယံပေါင်း100ကျော်သုံးဖို့ကိုဘီလီယံ100ကျော်သုံးဖို့ဆုံးဖြတ်ခဲ့တာကိုတွေ့ရတယ်ဒါအပြင်ဂျာမနီနိုင်ငံနဲ့ရုရှားနိုင်ငံမှာမိခိုနေရတဲ့ရေနံနဲ့သဘာဝဓာတ်ငွေတွေ short ချဖို့ကိုသူကလွတ်တော်မှာဆုံးဖြတ်ခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဂျာမနီပြင်ပိုလန်ချက်သမ္မတနိုင်ငံဟလာဟော်လန်ဒိန်းမတ်ဆွီဒင်နော်ဝေစပိန်စတဲ့နိုင်ငံတွေကလက်နက်အကူအညီတွေပေးဖို့ကိုဆုံးဖြတ်ခဲ့တယ်လက်နက်အကူအညီတွေစပေးနေတာကိုလည်းကျွန်တော်တွေ့ရတယ်ဒါအပြင်အမေရိကန်အစိုးရအနေနဲ့ကတော့ရဟန်းရင်းနဲ့လေမြန်နဲ့ပြစ်ချနိုင်တဲ့စတင်ကာတွေကိုပေးခဲ့တဲ့အပြင်ထောက်လန်းရေးအကူအညီတွေတခြားလိုအပ်မဲ့စစ်လက်နက်အကူအညီတွေကိုလည်းပေးနေတာကိုကျွန်တော်တွေ့ရတယ်ဒါရုရှားနဲ့အနောက်အုပ်စုတွေကြားထဲမှာဖြစ်တဲ့စစ်ပွဲတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ဒီလိုဟလာဒီစစ်လက်နက်အင်အားကြီးနိုင်ငံဖြစ်တဲ့ဒီရုရှားအနေနဲ့သူကလာအိန္ဒိယဒီယူကရိန်းနိုင်ငံကိုဒီကျူးကျော်စစ်ဆင်နွှဲနေတဲ့နေရာမှာလာယူကရိန်းနိုင်ငံရဲ့တံပြန်စစ်ကိုလည်းအကြီးကျယ်ရင်ဆိုင်နေရတာကိုကျွန်တော်တွေ့ရတယ်အဲ့ဒီမှာဆိုလို့ရှိရင်ဟလာယူကရိန်းစစ်တပ်နဲ့အတူတူဟလာဒီယူကရိန်းရဲ့ဟလာဟိုနာမည်ကျော်ဘောလုံးသမားတွေဘောလုံးအသင်းတွေအဲ့ဒီထဲမှာအမှုပညာရှင်တွေနဲ့အလွှာသီးသီးကနေပါဝင်ပြီးတော့ယူကရိန်းစစ်တပ်နဲ့ပေါင်းစည်းပြီးတော့တံပြန်ဟိုစစ်ကိုဆင်နွှဲနေကြတာတွေ့ရပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပါအောင်ဟုတ်ကဲ့အဲ့လိုကိစ္စမှာပြောမယ်ဆိုရင်တော့ကျွန်တော်တို့ယူကရိန်းမှာတော့ချူချောစစ်ကိုကျွန်တော်တို့ဆန့်ကျင်ကြတာပေါ့နော်မြန်မာပြည်မှာတော့မနစ်ကဒီတရမွင်အာဏာသိမ်းမှုကိုမြန်မာပြည်သူတွေဆန့်ကျင်တဲ့အခါမှာလဲဟလာမြန်မာပြည်မှာရှိတဲ့ကြော်ကြားတဲ့လူပညာရှင်တွေကပါဝင်ပြီးတော့ဟလာဆန့်ကျင်တာမျိုးပေါ့နော်အဲ့ဒါမျိုးခက်ဆင်စင်ကိုကျွန်တော်သွားတွေ့ရမယ်လို့ကျွန်တော်ထင်တယ်အဲ့ဒါလည်းကျွန်တော်စပြောချင်တယ်အဲ့တော့သမ္မတပူတင်အနေနဲ့ယူကရိန်းကိုသိမ်းတဲ့အခါမှာအတွဲချက်မှားခဲ့သလားဆိုတော့သတင်းတန်ကြီးတယ်အမေးခွန်းထုတ်နေကြတယ်အဲ့ဒီအချိန်မှာပဲကျွန်တော်တို့အားလုံးသတိရစရာဖြစ်တာကမြန်မာပြည်ကိုမနစ်ကအာဏာသိမ်းခဲ့တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကဟောအထက်ချက်တွေဘလောက်မှားခဲ့တယ်လဲဆိုတာမျိုးပေါ့နော်အဲ့ဒီမေးခွန်းမျိုးကိုကျွန်တော်တို့အားလုံးမေးကြတယ်လို့ကျွန်တော်ထင်တယ်ဆိုတော့ဟိုရုရှားလိုနိုင်ငံမှာတော့အခုလိုကျူးကျော်စစ်ကနောက်ဆက်တွဲအကျိုးဆက်တွေအများကြီးရှိတာတတိကြီးရှိတာကိုကျွန်တော်တွေ့ရတယ်ဆိုတော့နံပါတ်1အနေနဲ့နောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့မှုကိုသူအကြီးကျယ်ခံရတယ်သူရဲ့ banking system ကိုစပြီးပိတ်ဆို့လာတာကျွန်တော်တွေ့ရတယ်ရုရှားပြည်တွင်းမှာလည်းဒီကျူးကျော်စစ်ကိုထောက်ခံတဲ့သူအလွန်နေတာကိုကျွန်တော်တွေ့ရတယ်ယူကရိန်းနဲ့ဝင်သွားတဲ့ရုရှားတပ်တွေကလည်းမမျှော်လင့်တဲ့ခုခံစစ်တွေကိုကြုံနေရဆဲဖြစ်တာကိုကျွန်တော်တို့ကအတန်သွင်းနေတဲ့အချိန်မှာပဲတွေ့ရတာဖြစ်တယ်ဆိုတော့ဒီနေ့အတန်သွင်းတဲ့အချိန်မှာပဲကျွန်တော်တို့သိရလောက်ကတော့ရုရှားဘက်ကစစ်သား900တေဆုံးတယ်လို့ထုတ်ပြန်တယ်အနည်းဆုံး1600လောက်ဒဏ်ရာရရှိတယ်လို့ပြောထားတယ်ဒါပေမဲ့
တကယ်သတင်းတွေမှာတော့ဒီထက်ပိုများတယ်လို့ယူကရိန်းဘက်ကကြေညာထားတယ်အခုဆိုကျွန်တော်တို့သိသလောက်ကိုတိုက်လေရင်နေရောရဟတ်ရင်နေရောဒါအပြင်တင်ကားတွေကိုပါဒီယူကရိန်း resistant ပေါ့နော်ဒီခုခံတဲ့အဖွဲ့တွေကနေပဲကောင်းကောင်းဖြည့်ဆည်းထားနိုင်တဲ့အပြင်ဒီ Kyiv လို့ခေါ်တဲ့ကျွန်တော်မြို့တော်ကိုချစ်တက်မဲ့ရုရှားတိုက်ခိုက်သိမ်းပတ်ရေးတပ်တွေကလည်းလမ်းမှာပဲတန့်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါတွေကိုကြည့်မယ်ဆိုရင်ဒီ3 ရက်အတွင်းမှာ Kyiv ကိုသိမ်းနိုင်မယ်လို့တွက်ထားတဲ့သမ္မတပူတင်ရဲ့တွက်ကိန်းစီမံကိန်းကမှားနေတယ်လို့ကျွန်တော်တို့တွက်လို့ရတာပေါ့နော်နောက်တစ်ခုသူတွက်မထားတာတစ်ခုကတော့ဒီအနောက်ကဘာရဲ့အနောက်နိုင်ငံတွေရဲ့ကြီးမားတဲ့ဒီစီးပွားရေးနဲ့ပတ်သက်တဲ့ပိတ်ဆို့မှုတွေပဲဖြစ်တယ်ဆိုတော့ဒီမှာ SWIFT အပြင်ဒီ banking system တွေတခြားစီးပွားရေးပိတ်ဆို့မှုတွေကိုအကြီးအကျယ်ဆက်ပြီးလာမှာတွေ့ရတယ်ဒါတွေကမြန်မာပြည်မှာအာဏာသိမ်းခဲ့တဲ့ဗိုလ်ချုပ်မင်းအောင်လှိုင်တွက်မထားသလိုပဲသမ္မတပူတင်ကြိုတွက်မထားတဲ့ဟာတွေလို့အခုသုံးသပ်နေကြတာဖြစ်ပါတယ်ရုရှားပြည်သူတွေကဒီယူကရိန်းကျူးကျော်စစ်ကိုမထောက်ခံတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါအပြင်ဒီပူတင်နဲ့ပတ်သက်တဲ့ oligarch လို့ခေါ်တဲ့ဒီမြန်မာပြည်မှာဆိုတော့ crony တွေပေါ့အဲ့သူတို့တွေကိုပါအခု economic sanction လို့ခေါ်တဲ့စီးပွားရေးပိတ်ဆို့မှုတွေအကြီးအကျယ်စပြီးထိခိုက်လာတာကိုတွေ့ရတယ်ပေါ့ဒါကလည်းမြန်မာပြည်မှာဖြစ်နေတဲ့ဖြစ်ပျက်နေတဲ့ဖြစ်စဉ်တွေနဲ့ scenario လို့ကျွန်တော်တို့ပြောလို့ရပါတယ်ရုရှားလုပ်တဲ့ sanction ကြောင့်မြန်မာစစ်ဗိုလ်တွေမြန်မာပြည်မှာရှိတဲ့ဒီလက်နက်အယောင်းဝယ်လုပ်နေတဲ့ရုရှားနဲ့အယောင်းဝယ်လုပ်နေတဲ့ crony တွေထဲမှာလည်းကျွန်တော်တို့အများကြီးထိခိုက်မှုတွေရှိမယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ဒီလက်နက်ငွေယူရေးအတွက်ကိုငွေပေးချေထားတဲ့အခါမှာရုရှားရဲ့ဘဏ်စနစ်ကိုသုံးရတာရှိတယ်လက်နက်ရောင်းဝယ်ပွဲစားလုပ်နေတဲ့မြန်မာခရိုနီတထေးတွေကလည်းအဲ့ system ထဲမှာပဲလဲပတ်နေရတာဖြစ်တယ်နောက်ပြီးတော့အခုဆိုရင်လည်း supply လို့ခေါ်တဲ့ဒီကိုမြန်မာပြည်မှာလိုအပ်နေတဲ့နော်တိုင်းရင်းသားတွေကို PDF တွေကိုဟလာခြေမုံမို့အတွက်ကိုလက်နက်တွေဒုံးမြန်တွေနောက်ပြီးတော့ဒီလေးမြန်တွေရဲ့ spare part တွေကိုဝယ်နေရတာလည်းရုရှားဖြစ်တယ်နော်အဲ့ဒါတွေအကုန်လုံးကိုဒီငွေပေးငွေချေတဲ့စနစ်တွေကအစတုံးဆွဲတဲ့အခါမှာဆိုတော့ရုရှားမှာရှိတဲ့ system ကိုပဲသုံးနေတာဖြစ်တယ်ဒါကြောင့်အခုလာမယ့် sanction ဒီရုရှားအပါဝင်ကျွဲကူရေးပါဆိုလို့ဒီမြန်မာပြည်မှာရှိတဲ့စစ်ဗိုလ်ချုပ်တွေရုရှားမှာဘဏ်အကောင့်ဖွင့်ထားတဲ့သူတွေခရိုနီတွေအားလုံးမှာထိခိုက်မှုတွေရှိလာမယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒီစစ်ပွဲကရုရှားနဲ့အနောက်အုပ်စုရဲ့အားဆန်းပွဲလို့လည်းပြောလို့ရတယ်ဒါပေမဲ့ရုရှားဟာရေရှည်စစ်ပွဲကိုဆင်နွှဲနိုင်မှုအင်အားရှိဖို့မရဘူးအမေရိကအပါဝင် NATO စစ်အုပ်စုအဖွဲ့ကလည်းယူကရိန်းကိုပြောင်းမဲထောက်ခံအားပေးနေတာတွေ့ရတဲ့အတွက်ကြောင့်ရုရှားကဒီတိုက်ပွဲကိုနိုင်အောင်တိုက်နိုင်ပါမလားဆိုတာတန်တရားအများကြီးရှိပါတယ်ဒီမြန်မာအရေးနဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချတဲ့နေရာတွေမှာတက်ညီလက်ညီနဲ့ပါဝင်ခဲ့ကြတော့ရုရှားတို့တရုတ်တို့ပေါ့လေဆိုတော့ဒီတရုတ်ဟာဆိုလို့ရှိရင်လည်းရုရှားရဲ့မိတ်ဆွေကြီးဖြစ်တယ်ပေါ့အခုရုရှားကဟလာဒီယူကရိန်းကိုကျူးကျော်စစ်ဆင်နွှဲတဲ့အချိန်ခါမှာဟလာဒီသူ့ရဲ့မိတ်ဆွေကြီးတရုတ်ရဲ့ယက်တီချက်ကဘယ်လိုရှိလဲဒါနဲ့ပတ်သက်ပြီးလည်းဆွေးနွေးပါအောင်ကောနော်တရုတ်ကလည်းတကယ်စူပါပါဝါနိုင်ငံဖြစ်တဲ့အတွက်ကြောင့်ဒီပရိဘက်ကမှာသူကတော့ဘေးကနေကြည့်နေတာတွေ့ရတယ်ပေါ့နော်ဒီစစ်ပွဲကိုတူဝင်မယ်လို့ကျွန်တော်မထင်ဘူးနောက်ပြီးတော့တရုတ်နိုင်ငံသားကိုညီဝန်ကြီးကိုယ်တိုင်ကဒီစစ်ပွဲကိုအရှိန်ဟုန် short ချဖို့ကိုသူကတိုက်တွန်းထားတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါပေမဲ့ထူးခြားတာကမြန်မာနိုင်ငံမှာလိုပဲတရုတ်ကဒီကျူးကျော်စစ်ဆိုတဲ့စကားလုံး invasion ဆိုတဲ့စကားလုံးမသုံးတာကျွန်တော်တွေ့ရတယ်မြန်မာပြည်မှာ2021အာဏာသိမ်းတဲ့အချိန်မှာတရုတ်က cabinet change လို့ပဲပြောခဲ့တယ်ဒါပေမဲ့coup ဆိုတဲ့စကားလုံးဖြစ်တဲ့အာဏာသိမ်းနေဆိုတဲ့စကားလုံးကိုတရုတ်ကမသုံးခဲ့ဘူးပေါ့နော်ဆိုတော့ဒါကလည်းကျွန်တော်တို့နှစ်ခုနှိုင်းရှင်ပြီးကြည့်လို့ရမယ်ထင်တယ်ဆိုတော့ဒါပေမဲ့ဒီတရုတ်နိုင်ငံသားဝန်ကြီးဝမ်ကြီးနဲ့ယူကရိန်းနိုင်ငံသားဝန်ကြီးစကားပြောပြီးတဲ့နောက်ပိုင်းမှာတော့တရုတ်ဘက်ကနေပြီးတော့ရုရှားနဲ့သူနဲ့ကြားထဲမှာပို့ပြီးတော့အကွာဝေးကိုပို့ပြီးတော့ထားတယ်လို့ကျွန်တော်တို့ယူဆလို့ရတာပေါ့နော်ဒါပေမဲ့ဒီစစ်ပွဲမှာတရုတ်ကပါဝင်ပတ်သက်ဖို့မရှိတဲ့အပြင်တရုတ်ကဒီနေရာမှာဒီစစ်ပွဲပေါ်မှာသူကသူ့အနေနဲ့အကျိုးအမြတ်ရဖို့ပဲသူကစ조사မယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့တရုတ်ကရုရှားနဲ့လည်းအကြီးအကျယ်မဟာဗျူဟာရစုပူပေါင်းဆက်ဆံမှုတွေရှိသလိုယူကရိန်းနဲ့တရုတ်ကြားမှာလည်းအကုန်သွေးဆက်ဆံမှုတွေအကြီးအကျယ်ရှိတာကိုကျွန်တော်တွေ့ရတာဖြစ်တယ်။ဒါအပြင်တရုတ်အနေနဲ့ကလည်း American ပါဝင် NATO အဖွဲ့ဝင်တွေရုရှားနားမှာပို့ပြီးတော့အင်အားချက်ထွင်လာတာကိုလည်းတရုတ်ကမကြိုက်ဘူး။အဲ့ဒါဘာနဲ့ပတ်တူလဲဆိုမြန်မာနိုင်ငံမှာလည်းအနောက်အုပ်စုတွေရဲ့ဩဇာအာဏာကြီးလာတာကိုလည်းတရုတ်ကမကြိုက်တာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒါကြောင့်ပြောမယ်ဆိုရင်တော့တရုတ်ကအနောက်ရဲ့ sanction ကိုလည်းသူကဝင်ပြီးထောက်ခံမှာမဟုတ်သလိုရုရှားနဲ့ဆက်ပြီးတော့ကုန်သွယ်ကူးသန်းမှုကိုလည်းဆက်လုပ်နေမှာကိုကျွန်တော်တွေ့ရတယ်။ပြီးတော့ဒီစစ်ပွဲကြောင့်
တကယ်လို့ရုရှားကစီးပွားရေးအခြေအနေရိုင်းလာခဲ့ပြီဆိုရင်သူဟာတရုတ်ကိုပို့ပြီးတော့အားကိုးရမယ်ဆိုတော့ကျွန်တော်တို့မိတ်ထားလို့မရဘူးလို့ကျွန်တော်ထင်တယ်ဒါအပြင်တရုတ်အနေနဲ့ကလည်းဒီကိစ္စမှာ peace maker တယောက်အနေနဲ့ဝင်ပြီးတော့ပါဝင်ပတ်သက်လို့ရမယ်လို့ကျွန်တော်တော့မထင်ဘူး။ဘာကြောင့်လဲဆိုရင်တော့တောင်တရုတ်ပင်လယ်အရေးပြီးတော့ထိုင်ဝမ်ကိစ္စတွေမှာတရုတ်ကိုယ်တိုင်ကရန်လိုတဲ့ရန်စတဲ့ policy တွေကိုသူကလုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်တရုတ်အနေနဲ့ကယူကရိန်းကိစ္စမှာရုရှားကိစ္စယူကရိန်းရုရှားကိစ္စမှာဝင်ပြီးတော့သူကအလဲရနဲ့ရက်ပြီးတော့ peace maker တယောက်အနေနဲ့ငြိမ်းချမ်းရေးကိုရှာပေးတဲ့သူတယောက်အနေနဲ့ရက်တည်နိုင်မယ်လို့ကျွန်တော်တော့မထင်ဘူး။ဟုတ်ကဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဗောလေဒီအာဆီယံမှာလည်းရိုက်ခတ်မှုတွေရှိလာတယ်ဆိုတော့အာဆီယံကရောဒီရေးနဲ့ပတ်သက်ပြီးတော့ဘယ်လိုရက်တည်ကြမလဲလောလောဆယ်ဘယ်လိုရက်တည်နေလဲဒါနဲ့ပတ်သက်ပြီးတော့လည်းအချင်းချုံပြီးရှင်းပြပြအောင်ကောနော်အာဆီယံကိုကြည့်မယ်ဆိုရင်အာဆီယံတုံ့ပြန်တာနေတယ်ပေါ့နော်အဲ့ဒါမှမြန်မာစစ်ကောင်စီရဲ့တုံ့ပြန်မှုကတော့ကျွန်တော်တို့ထဲမှာစိတ်ဝင်ပြန်ကြည့်မယ်ဆိုရင်စိတ်ဝင်စားဖို့ကောင်းတယ်ပေါ့ဆိုတော့စင်ကာပူကတော့ပထမဆုံးအနေနဲ့ဒီကျူးကျော်စစ်ကိုရှုံချကြောင်းပြောခဲ့တယ်ပြီးတော့အင်ဒိုနီးရှားနဲ့ဘရူနိုင်းနဲ့ဖိလစ်ပိုင်နဲ့စပြီးတော့ဒီနောက်ကနေပါလာပြီးတော့ဒီကျူးကျော်စစ်ကိုသူတို့ဆန့်ကျင်တယ်ဆိုတော့ပြောတယ်အာဆီယံတစ်ခုလုံးအနေနဲ့ consensus တစ်ခုအနေနဲ့ထွက်ပြီးတော့ရုရှားရဲ့ကျူးကျော်မှုကိုဆန့်ကျင်တယ်ရှုံချတယ်ဆိုတာမျိုးပြောတာမတွေ့ရဘူးပေါ့နော်ဆိုတော့ဒါအပြင်ထိုင်းနိုင်ငံတစ်ခုတော့ကြည့်မယ်ဆိုကျွန်တော်တို့ရဲ့အိန္ဒိချင်းပြန်ထိုင်းနိုင်ငံကိုကြည့်မယ်ဆိုသူကအခုချိန်ထိခြံစည်းခွာထိုင်တာတော့တွေ့ရတယ်သူရဲ့သဘောထားအမြင်ကိုပြက်ပြက်သားသားမပြောတာတွေ့ရတယ်ဒါအောင်ကြည့်မယ်ဆိုရင်အာဆီယံတစ်ခုလုံးအနေနဲ့ရောအိန္ဒိချင်းနိုင်ငံအနေနဲ့ရောမြန်မာနိုင်ငံမှာအာဏာသိမ်းတဲ့အချိန်တုန်းကလည်းသူတို့ရဲ့အမြင်တွေသူတို့ရဲ့သဘောထားတွေသူတို့ရဲ့ policy တွေပြက်ပြက်သားသားမရှိဘူးဆိုတာကိုကျွန်တော်ပြန်တွေ့ရတာပေါ့โอเคကျွန်တော်ဒီနေ့ဆွေးနွေးပွဲတဲမှာပေါ့လေမဖြစ်မနေကျွန်တော်ထည့်ပြောရမယ်အချက်ရှိရယ်အဲ့ဒါဘာလဲဆိုတော့လာဒီမြန်မာနဲ့ကိစ္စပေါ့လေဒီရုရှားကိစ္စနဲ့ပတ်သက်လို့ရှိရင်မြန်မာလာဒီရုရှားခေါင်းဆောင်တွေကိုဒီစစ်ခေါင်းဆောင်တွေကိုလာကိုးကွယ်တယ်ဆိုပြီးတော့မြန်မာပြည်သူတွေကလည်းသတ်မှတ်ထားကြတာဖြစ်ပါတယ်ဆိုတော့တစ်ချိန်တည်းမှာပဲရုရှားရဲ့ဒီကျူးကျော်စစ်ကြောင့်ဒီကမ္ဘာရေနံဈေးကွက်ဆိုတာလည်းအရန်ကိုရိုက်ခတ်ပြီးတော့တော်တော်လေးဆိုးဆိုးဝါးဖြစ်လာတဲ့အခြေအနေရှိတယ်ဒီရဲ့ရိုက်ခတ်မှုကကျွန်တော်တို့မြန်မာနိုင်ငံထဲကိုလည်းရောက်ရှိလာပြီးတော့လာအခု73စီဈေးနှုန်းနေဆိုလို့ရှိရင်ဒီတစ်ပတ်အတွင်းမှာပဲအစမတန်ခုန်ပြီးတော့တက်နေတာကျွန်တော်ထိန်းချုပ်လို့မရတဲ့အခြေအနေတွေကိုရောက်ရှိနေတာဖြစ်ပါတယ်ရန်ကုန်ဈေးကွက်တွေလာနယ်ဈေးကွက်တွေကိုအကုန်လုံးပြန့်နှံ့နေပြီဖြစ်တယ်ဆိုတော့တစ်ဖက်မှာလာဒီရုရှားရဲ့လာဒီကျူးကျော်စစ်ကိုထောက်ခံပါတယ်လို့မြန်မာစစ်တပ်ကပြောလိုက်တာလည်းရှိတယ်တစ်ဖက်မှာကျတော့လာဒီမိုကရေစီရေးလှုပ်ရှားတဲ့သူတွေကလည်းယူကရိန်းဘက်ကဒီ NUG နဲ့အတူတူရက်တီထောက်ခံကြတာတွေ့ရတယ်ဒီမှာစန့်ကျင်မဲ့ဖြစ်နေဆိုတော့ဒီမြန်မာစစ်တပ်ပေါ့ဒီအာဏာသိမ်းစစ်တပ်ကဘာကြောင့်ဒီလိုမျိုးရက်တီတာလဲဒါနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပေးပါအောင်ယူကရိန်းကိုကျူးကျော်တာကိုမြန်မာစစ်ကောင်စီကထောက်ခံခဲ့တယ်ပေါ့နော်ဒါမြန်မာလူမျိုးတွေရဲ့မြန်မာပြည်သူလူထုရဲ့သဘောထားမဟုတ်ဘူးဆိုနံပါတ်1ကျွန်တော်သိဖို့လိုတယ်နံပါတ်2ကျွန်တော်သိဖို့လိုတယ်1948လွတ်လပ်ရခဲ့တဲ့မြန်မာနိုင်ငံရဲ့ policy ဒီလွတ်လပ်ပြီးတော့တက်ကြွတဲ့ပတ်မလိုက်တဲ့နိုင်ငံခြားရေးမူဝါဒဖြစ်တယ်ပေါ့နော်ဆိုတော့အခုချိန်မှာကမ္ဘာလုံးနှီးပါးကနေပြီးတော့ဒါကျူးကျော်စစ်လို့ပြောနေတဲ့ရုရှားရဲ့စစ်ကိုမြန်မာစစ်ကောင်စီကဝင်ပြီးထောက်ခံတယ်ပေါ့ဆိုတော့ဒါဒီလိုထောက်ခံတဲ့နိုင်ငံပေါင်းကကျွန်တော်ထင်တယ်ပြန်ကြည့်မယ်ဆိုရင်မြောက်ကိုရီးယားရှိမယ်ပြီးတော့ဘယ်လာရုစ်ရှိမယ်အဲ့လိုနိုင်ငံတွေပေါ့နော်ဆိုတော့နိုင်ငံပေါင်း၄-၅နိုင်ငံမှာ UN မှာထောက်ခံကြတာရှိပါတယ်မြန်မာစစ်ကောင်စီကိုစားမပြုတ်တဲ့ NUG ကိုစားပြုတ်တဲ့ဟလာဒီတမတ်ကြီးဦးကျော်မိုးထွန်းကနေပြီးတော့ဒီနောက်ဆုံးပိတ်လုပ်ခဲ့တဲ့ UN မဲခွဲဆုံးဖြတ်တဲ့အခါမှာဒီစစ်ကိုဆန့်ကျင်တဲ့ဘက်ကနေပြီးတော့ပုတ်မဲခွဲခဲ့တာကိုကျွန်တော်တွေ့ရတယ်ပေါ့ဒါကတော့ခုနကိုကျော်ခမေးခွန်းပြန်ကြည့်မယ်ဆိုရင်ဒီမြန်မာစစ်ကောင်စီကနိုင်ငံတကာကနေပြီးတော့အမေရိကန်ကနေပြီးတော့နိုင်ငံတကာရောအမေရိကန်ကဖက်စစ်ကျူးကျော်စစ်လို့ပြောနေတဲ့ဟလာရုရှားကိုထောက်ခံခဲ့တယ်ဒါပေမဲ့ NUG ကတော့ဒီစစ်ကိုဆန့်ကျင်ရှုံချခဲ့တာကိုတွေ့ရတယ်ပေါ့နော်ရုရှားနဲ့မြန်မာစစ်ဆန်ရေးပြန်ချိမယ်ဆိုအာဏာသိမ်းတဲ့အချိန်နဲ့စပြီးတော့ရုရှားဒီမြန်မာစစ်ကောင်စီရဲ့အရေးကြီးတဲ့မဟာမိတ်တစ်ခုဖြစ်တယ်မဟာမိတ်ဆိုတဲ့နေရာမှာလည်းမြန်မာနိုင်ငံမှာမြန်မာစစ်တပ်မှာလိုအပ်နေတဲ့တကယ် military hardware လို့ခေါ်တဲ့စစ်လက်နက်ပစ္စည်းတွေရဟတ်ယာဉ်တွေအဲ့ spare parts တွေကိုဟလာအဲ့ဒါတွေကိုအတွက်ကိုတင်ပို့ရောင်းချတဲ့နိုင်ငံတစ်ခုဖြစ်တယ်အရေးကြီးတဲ့နိုင်ငံတစ်ခုဖြစ်တယ်ပေါ့နော်ပြီးတော့ရုရှားနိုင်ငံရဲ့တက္ကသိုလ်တွေမှာလည်းမြန်မာစစ်အရာရှိတွေကနှစ်စဉ်တိုင်းလို့ပညာသင်ကြားနေကြတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီဆက်ဆံရေးဟာရုရှားနဲ့မြန်မာကြားမှာရှိတဲ့မြန်မာစစ်ကောင်စီကြားမှာရှိတဲ့ဆီယာတပည့်ဆက်ဆံရေးတစ်ခုရှိတယ်ပေါ့နော်အဲ့ဆက်ဆံရေးကြောင့်အခုလိုမတရားတဲ့ကျူးကျော်စစ်ကိုမြန်မာစစ်ကောင်စီကထောက်ခံခဲ့တာလားဒါမှမဟုတ်သူ့ရဲ့နိုင်ငံတကာအမြင်အလုံးကိုချင်းမြောင်းခဲ့တာလားပေါ့နော်
ကယ်တော့မြန်မာနိုင်ငံပေါ်မှာဩဇာအာဏာခရိုနိုင်ငံရေးရောစီးပွားရေးကုန်သွယ်ရေးရောသူ့ရဲ့အချိုးစီးပွားရောဩဇာအာဏာအရင်ကြီးတဲ့တရုတ်နိုင်ငံရောမြန်မာရဲ့တိချက်ကိုဘလောက်ထိနားလည်ခံစားပေးနိုင်မလဲဆိုတော့လေမေးခွန်းတစ်ခုလို့ကျွန်တော်တော့ထင်တယ်ဆိုတော့အနောက်ကိုမကြိုက်တိုင်းအနောက်ကိုလက်မခံတိုင်းဟလာရုရှားကိုယူကရိန်းမှာနိုင်စေချင်တာလားပေါ့နော်ကျူးကျော်စစ်ကိုလက်ခံတာလားဒီမြန်မာစစ်ကောင်စီရဲ့မပါနဲ့တဲ့မူဝါဒတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရတယ်နိုင်ငံတကာမှာလည်းအဆက်ကွဲတဲ့ရည်တည်ချက်တစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်မြန်မာပြည်သူပြည်သားတွေရဲ့သဘောထားဘယ်လိုရှိလဲဆိုတော့သူတို့လည်းယူကရိန်းအရေးကိုစိတ်ဝင်စားတာတွေ့ရတယ်ယူကရိန်းအရေးကြောင့်မြန်မာအရေးပို့ပြီးတော့နောက်ကိုရောက်သွားမလားယူကရိန်းအရေးကမြန်မာအရေးကိုပို့ပြီး hijack လုပ်သွားမလားဆိုတဲ့အရေးကိုလည်းမြန်မာပြည်သူတွေကမြန်မာပြည်သူတွေဆိုတာဒီစစ်ကောင်စီကိုဆန့်ကျင်တဲ့သူတွေအခုမတရားအာဏာသိမ်းထားတဲ့ကိုလက်မခံတဲ့မြန်မာပြည်သူတွေအများစုပြောတာဖြစ်တယ်ဆိုတော့ဗိုလ်ချုပ်မင်းအောင်လှိုင်တို့အုပ်စုကနေယူမမိုက်နဲ့ဟလာပူတင်ကိုနိုင်စေခြင်းပဲဘာကြောင့်လဲဆိုတော့ဒါသူတို့ထောက်ခံထားတဲ့သူတို့လက်နဲ့ထောက်ပံ့တဲ့သူမလို့ပေါ့နော်ဒါပေမဲ့မြန်မာပြည်သူတွေကဟလာသူတို့ရဲ့ဒီစစ်ကောင်စီရဲ့မိတ်ဖက်ဖြစ်တဲ့သမ္မတပူတင်ရဲ့တပ်တွေကိုနိုင်စေခြင်းတယ်လို့ကျွန်တော်တို့ယူဆလို့တော့မရဘူးတင်တယ်သူတို့ကတော့သမ္မတပူတင်နဲ့အဖွဲ့ကိုရှုံးစေခြင်းတယ်လို့ကျွန်တော်တွက်ဆလို့ရတာပေါ့နော်အဲ့တော့ယူကရိန်းပြည်သူတွေပြန်ကြည့်မယ်ဆိုရင်ယူကရိန်းပြည်သူတွေရဲ့ရုန်းကန်ကြုံတွေ့နေရတဲ့ဘဝတွေပြန်လည်ခုခံနေတဲ့စစ်ပွဲသူတို့ရဲ့အရှုံးမပေးတဲ့စိတ်ဓာတ်အဲ့ဒါတွေကဘာမှချီးကျူးရေးသားနေတာကိုလည်းမြန်မာပြည်သူပြည်သားတွေကိုကျွန်တော်တို့အားလုံးဖတ်နေရလေ့လာနေရတာဖြစ်တယ်ဆိုတော့ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာသွေးရတန်ယိုဖြစ်ပြီးအာဏာသိမ်းတယ်ခြေလုံးလက်လွန်တရားဥပဒေမဲ့ကျွလွန်ရန်ကားခဲ့တဲ့မင်းမဲစရိုက်ဆန်တဲ့ဒီစစ်ကောင်စီကိုမြန်မာပြည်သူအများစုကလည်းရင်ထဲအသေးသေးကနေပြီးတော့ယူကရိန်းပြည်သူတွေလိုပဲမုံတိရွှန်းရှာနေလို့ပဲဖြစ်တယ်လို့ကျွန်တော်တို့မြင်ပါတယ်ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါပဲကိုကျော်က